mission statement. Mission statement. Y
စီလာကင်မရာနဲ့နိုင်ရှင်လို့ရပါတယ်။ဘယ်ကောင်းတဲ့နိုင်နိုင်ရှင်ပါလို့ရတယ်။မစ္စည်းကိုအမြဲတမ်းကြည့်နေဆိုရင်ဘောလုံးလေးနဲ့တွေ့ပါတယ်။ဒါကြောင့်မလို့လည်းကျွန်တော်တို့ကပါရယ်။မစ္စည်းကိုဥပပုံနဲ့ဒီဘုံဘုံနဲ့ကာကွယ်ပေးထားပါရယ်။မစ္စည်းမှာအစရပိုင်းလာမှုရှိပါရယ်။နံပါတ်၁ချက်အနေနဲ့ဥချီလာ။နံပါတ်၂ချက်အနေနဲ့မြချောလာ။နံပါတ်၃ချက်အနေနဲ့မန်ဘီလူးနဲ့နံပါတ်၄ချက်အနေနဲ့ယဝိုင်းနဲ့နံပါတ်၅ချက်အမြအယုံကျိုးတို့ပါဝင်ပါတယ်။ဒီမှာရင်ချက်ရှိတဲ့ခလီးများကကုလမစ္စည်းများကိုကောင်းမွန်စွာဆောက်ရှောက်ကြပါတယ်။မစ္စည်းများကိုကြာရှည်စွာသုံးပြုခြင်းနဲ့ဆိုရင်အောက်ပါစီမီးများကိုလည်းနိုင်ရပါပြီ။နံပါတ်၁အချစ်အဝါရောင်နဲ့အစိမ်းရောင်မိတိမှုများကိုလည်းဆောက်ပြီးကြပါ။ဥပမာကစင်းရဲ့မုံကြီးရဲ့ချမောင်ရဲ့မြင့်ခွာရဲ့တင်ပေါ်တီတရက်တီရှိဖယုံတီနမနီအချက် TV 4ကွန်ပျူတာလေးတို့များကိုကြာကြာမကြည့်ရဘူးအရေးကြီးလို့ကြည့်နေဆိုရင်လည်းနီနီကကမကြည့်ပါနဲ့ဒီလုံးကန်းထွားလိုက်မယ်နံပါတ်3ချက်အလန်တပ်ပိုင်းလေးအောင်မကြည့်ပါနဲ့ဥပမာကဟေဆိုရဲဝီတို့ဖုန်းကွန်ပျူတာလေးနဲ့မျိုးကိုချင်းမျက်စိကန်းနိုင်ပါတယ်နံပါတ်4အချက်အလေးအောင်ကောင်းကောင်းရတဲ့နေရာမှာထားစားကြည့်ပါဥပမာမီလင်တဲ့နေရာတို့နေတဲ့နေရာတို့မှာစာချင်ပြကြပါနံပါတ်5အချက်ဒီမှာတက်တဲ့ပြဆိုပြီးဆိုရင်ဒီမှာကိုချိန်တိုင်းမှာတက်စီရင်တို့မှာမမခက်ခက်ဥစားပြုလို့နော်ဒီမှာတက်တဲ့ဆိုရင်ချက်လိုက်တဲ့မျိုးမျိုးအချိန်တိုင်းမှာတက်စီရမယ်မြမချက်လို့ချက်နေလဲမရှိမှာပြဆိုပြပြတင်လာရှိမယ်ဆိုရင်မရှိဘူးသူ့ကိုဆက်ဝင်ထားတဲ့ချက်ပြတာပါဒီစီမင်းစကားများကိုလိုက်ရမယ်ဆိုရင်ဖျားရှင်ပြထားတဲ့မရှိအမေအယုံတော်များကိုကြာရှည်စွာသုံးပြုနိုင်မှာဖြစ်ပါတယ်အားလုံးကိုဖတ်သိက္ခာကြီးချပေးပါစေအာမင်
ဲ့ဒီမိသားစုတွေရဲ့တာလီလိုလိုက်မှုစုမှာဟိုနောက်ပစစကိလက္ခဏာအမေရိကမှာလည်းအဆမ်းဆမ်းမှာမှာခတ်တန်းသူကြီးကနုမင်းပြန်တော့မိုက်ကြည့်ပြီးအမပဲဆံကံပင်ကြီးဒီမမဦးကြီးဒီမမဝဟီမနေရအတိတ်ပုံပုံပြာဟိသူအပြည့်ခရကြားနေတဲ့ဆံကံပင်ကြီးဘံဒေလာနီယံချီလိုမှာလာဦးကြီးသူလည်းရေဘံလေသူလာလို့ဘံလေအဲ့ဒီမိတ်တဲ့ပန်ကေစပ်ပရိကြာမှုကိုနိုင်ကမ္မဟိကေလက်မိကတ်မှုစံဇာနေဟိကေလက်စံပြန်နာဂျီဖုံငင်းဒီငါဝန်ကဲအိယာလင်တော်ဟိတော်တဲ့ငင်းနေလို့ဤဘာနေစေစေယံဂျီလက်အစံကံတဲလက်မဲ့တဲ့လို့ခတ်တဲ့ဟိဘာနာအဆင်ကဲဒီဂျီငင်းငယ်ဟိတော်လက်စံကံပေးစုံဘီလို့ဤကြံကောตัวเลขอัคราสัตว์ดีนี้อุ้มกับไปกับนักผู้ชมมามากินโนจีอัปไปอันนี้ก็ต้องดีกินตะเกนคอยสับเองไอ้นี่ได้สมบูรณ์เป็นว่าก็อีกตัวเลขอัตมิเชลเล่นตัวให้เป็นสังกัดเตะถุงมังลูกอินกิสิลุงอินลุยามผู้ชมขี้ที่ต่อกิสิลก่อนมาปัตุมาอาสังสังขัดบางเย็นเสียตัวเลขก่อนมาไปจงที่สังสังไหนจีอาเจียนเจียนเลยที่คุณเจ้าทำကြောင်ကကောင်းပိုင်းပိဇာဆမ်ဝိုင်းအမေဇုန်ဒီနီတီအင်အဆအနစံပြမနာကင်းဆမ်ဆပ်ပိုင်းတံတုံဝိဇောအဝလုံးငင်းကောင်းပါဒီအဆုတ်မခိတန်သူပင်တော်ပါတင်ကြီးဒီတန်သူကဒိညာရင်ဒံမြန်ချီလက်ခနာအကံဘန်တာချီပေါင်းမောလူဒီပေါ်ဒင်တဲ့ပြန်ထည့်ဒီမောပြန်ထည့်လို့ရင်ချီအဆုံဒီနီနာအထူမောင်ဒီဒီဆမ်အဆုတ်အမှုဇတဲ့အဇုံဒီဆမ်ဆမ်မတဲ့တဲ့လေလေပါတဲ့ချူမန်ဒီအစ္စစံမတဲ့ချူရင်လာလေဒီပါချူရင်လာတဲ့ပေအမဝါဒီညီလိုရင်အဲ့ရင်ဒီတဲ့ဒီဖောင်းနေတဲ့တဲ့နာကြီးဒီဘက်ကစနေအစံကင်းပြကြတဲ့ဒီမှာကင်းထောင်းတဲ့တာThank you.
Happy AY. Happy AY. Tuli tamina asai shikai lo la sai awonom lai na hakat te ite hakat te mate awonom lai na unte bombay sakken ji thulu ya sa tu to ko hi tanga tam ni pai na bo ka te na la khe ding hi hung di kha chang ina ni kha chang ina lai han cha ma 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 pu jwe hi lo reu ma pu jwe asong wina hi le pe kem bi ako wina hi le pe ma pu jwe ma ha ka ma ma ina lai u sip hi lai pi nai ta hi ma ni na kan ma ka sang ba ni di chi leng klai han cham ku leng che klai chi ti ngai kon mo pai sap ke ni ngai trust the trust in the trust in the AG that trust in the Lord the Lord trust in the Lord and the way we open the book to us in the Lord you will be happy trust in the Lord and you will be happy trust in the Lord and you will be happy can you be my job chong la ke mon ni na la na ke mon la ken kala chi ken ko mo pai sak lo di yo la chi su go pai mai Kita sudah mau kan ke lagi sini kan kau mau ke sana lo diem. Iya deh, belum kan. Dia cinta Allah, the Lord, the Lord, I yes is the Lord is my my the Lord is my S H P A J R D. The Lord is my shepherd, I am everything I need. The Lord is my shepherd, I am everything I need. Sumtapi beli ngasang kasa.
nang to bang kisah yang kau kan kimol, nak boleh kan kimol, kau nang nak kimol, kau juga lepai kisah yang kau. Lah, sebentar lagi. Shit.
Thank you.
Thank you.
ne chungi du sai ne hin ta ma hom pai kit chang yin ba hu ne long pai ding chi na dong wa hi chu len de na be to na bu dong pai ding chi gen de na na ka ka ni ni du ngak song tai na mo bi ba wa ti ni long pai wa to a som sum na ka nga a pil hi na nga be a pil lo ni ni to a hai te in a mei ba su wa a tu chu chwa lo bi in pai wa a hi so ni na a pil lu nga nga de hi le jing tak ina chuni na om pai u hi Kalau macam ni, cari dia pasti akan bos kita tanya.